Siento tu soy llamelo. Tu siena le que va a sangrar en él. Es más de ti que papi, en la ruta llame. Oye. ¿Qué chido, mira? ¿No? No, te siento niña la hizo ganima ya la irao. Qué chido, mira. Hello, မတ်လ16ရက်နေ့ကျွန်တော်တို့ရဲ့ထုံးစံတိုင်းပဲနောက်မှာဗီဒီယိုဖိုင်လေးမလိုက်ကျွန်တော်တရင်ကောင်းလေးတွေစပြီးတော့ပြောမယ်ဆိုတော့ကျွန်တော်မနေ့ကတနေ့လေးတွေစစ်ခွေးကောင်ကြီးခစ်တက်ကဖော်ပြချက်အရဆိုရင်တော့50လေးကောင်ကျော်လောက်မွားဖြစ်သွားပြီးတော့ကျွန်တော်ကရင်ပြည်နယ်ကြာရင်စိတ်ကြီးမှာကျွန်တော်60ဦးလည်းနဲ့ချအညာခံနေဗီဒီယိုဖိုင်လေးကမနေ့ညကျွန်တော်ထပ်ပြီးတော့တင်ပေးထားပါတယ်ဒီနေ
ုံခေတ္တကတင်ထားပါတယ်စစ်သားနှုတ်ဦးတည်ဆုံးပြီးတော့ဗိုလ်မှူးအဆင့်ရှိတဲ့ကျွန်တော်လေတပ်အရာရှိအပါအဝင်၃ဦးအပြင်းထန်ဒဏ်ရာရရှိပြီးတော့လေရင်တစ်စီးရောကျွန်တော်ပျက်စီးသွားပါဆိုကျွန်တော်ပထမအဆုံးတရင်ကောင်းလေးတစ်ပုဒ်ပါပဲအဲ့တော့ကျွန်တော်ဒုတိယတရင်ကောင်းလေးတစ်ပုဒ်ကတော့မနေ့ကဒီကျွန်တော်တို့ခါလိုက်ရ230ကွန်တန်ရေးကကျွန်တော်တို့အလူကြီးပေးသွားတယ်ကျက်အကောင်ကြီးကျွန်တော်တို့200ကျော်ရှိပါတယ်ဝက်အကောင်ကြီးကတော့30ကျော်ရရှိဖြစ်ပါကြောင်းကျွန်တော်တို့ KIA KPDA အဖွဲ့များကလက်ခံရရှိကြောင်းကျွန်တော်အဘောက်တော့နောက်မှပဲ certificate ပို့ပေးမယ်ဆိုပြီးကျွန်တော်မနေ့က line ပေါ်မှာတရင်လို့ကျွန်တော်တို့တက်လာပါတယ်ဗီဒီယိုဖိုင်လည်းရှိပါတယ်ကျွန်တော်တို့ဝက်တွေရောကျက်တွေရောကျွန်တော်တို့ဘက်ကတင်စီရမိတဲ့ဗီဒီယိုဖိုင်ရှိပါတယ်အဲ့တော့အခုရဲ့ဘိုင်းမှာဆိုရင်ကျွန်တော်တို့ viewer မှုအဆင့်ရှိတဲ့ဗိုလ်မှူးချုပ်ဗိုလ်မှူးကြီးများကျွန်တော်တို့အကြာဆုံးများနေတဲ့စခန်းများကိုလည်းဆက်လက်သိမ်းပါရရှိလာပါဆိုကျွန်တော်ဒုတိယတရင်ကောင်းလေးတစ်ပုဒ်ပါပဲအဲ့တော့တတိယတရင်ကောင်းလေးတစ်ပုဒ်ကကျွန်တော်မနေ့ကလက်နဲ့ချတဲ့ကြိုက်ခုန် viewer မှာစစ်သားများကိုစုငွေ2သိန်းစီကျွန်တော်ရရှိပါတယ်ကျွန်တော်မနေ့ကတရင်တစ်ပုတ်ပါပဲအဲ့တော့ KNU တက်မှာ6နေမြင်ကျွန်တော်တို့ကြိုက်တုံပြောအကုန်းမှာလက်နေချအညံ့ခံတဲ့ကျွန်တော်ပြောအမိုးနေစစ်သား66ဦးဟာ KNU KNL ပြောအမိုးမှာကျွန်တော်တဦးနေမြန်မာဝင်2သိန်းစီစူးချခဲ့ပါတယ်ဆိုကျွန်တော်တို့ဘက်ကတော့ထုတ်ပြန်ထားပါတယ်အဲ့တော့လက်တလုံးမှာတူတို့သုံးဖို့ဆက်လိုက်ဖို့ကုန်းဖို့သဘောမျိုးနေပေးတာပါဆိုပြီးကျွန်တော် KNL ပြောအမိုးကပြောထားပါတယ်ဆိုတော့ကြည့်မင်းတို့ဘယ်လောက်ထိတော့မှမနေ့ရဆိုရင်ချိန်ချမ်းသာစရာမြင်ခွင့်လေတစ်ဖက်နဲ့တစ်ဖက်ကျွန်တော်အပြစ်ခံမရှိဘဲနဲ့အလံဖြူတော်မျိုးလက်နေချတော့မင်းတို့ကောင်းနေအကုန်လုံးမင်းတို့ရဲဘော်ရဲဘက်တွေအသက်ချမ်းသာရတယ်ထမင်းနဲ့ဝါးနေစားတယ်နောက်ပိုင်းဆိုကျွန်တော်မိသားစုနဲ့ပြန်ပြီးတော့တွဲခွင့်ရှိသေးတယ်ဆိုတော့ကနောက်ထပ်ကျွန်တော်တို့အလံဖြူတော်မျိုးလက်နေချခြင်းနဲ့ရဲဘော်တွေကျွန်တော်တို့ဘက်ကတော့ဖိတ်ခေါ်ပါတယ်ဆိုကျွန်တော်ဒီနားကနေဒီစကားလေးကိုပြောချင်ပါတယ်အဲ့တော့ကျွန်တော်တို့နောက်ဆုံးမိသတင်းတစ်ပုဒ်ကတော့ဒဂုံမြို့တိမြောက်ပိုင်းမှာရှိတဲ့ကျွန်တော်စစ်တပ်ကတပ်ဆွဲထားတဲ့ထွေအုံယုံနဲ့မော်တော်ဘီကေယုံကိုတဲ့အဝေးထင်းမိုင်းပြစ်နှစ်ချိန်ဖောက်ခွဲတိုက်ခိုက်ပြီးတော့စစ်ခွေးတကောင်ထိခိုက်ဒဏ်ရာရရှိပါတယ်ဆိုကျွန်တော်မနေ့ကတော့ခေတ္တကဖော်ပြထားပါတယ်အဲ့တော့ကျွန်တော်တို့နောက်မှာပရမောင်းဆုံးဗီဒီယိုဖိုင်လေးမလာခင်ကျွန်တော်ဒီနေ့ဗီဒီယိုဖိုင်လေးရနေလေးတော့ရှင်းသွားပါမယ်ကျွန်တော်မော်တော်မလေးတန်းကြီးခံပြီးတော့နားထောင်ပါတော့ကျွန်တော်ပြောချင်တယ်ကျွန်တော်အရေးကြီးတဲ့ကိစ္စလို့ကျွန်တော် speaker လုံးပေးချင်လို့ခေါ်တော့မနေ့ကကျွန်တော်ရေးကြည့်မှလည်းကျွန်တော်တင်ထားပါတယ်ကျက်တဲ့နဲ့စစ်ကြောင်းကျွန်တော်တို့အခုသင်ငန်းကျင်းတော်တိုက်ပွဲမှာကျက်တဲ့နဲ့စစ်ကြောင်းကျွန်တော်ရဲဘော်ကြီးလည်းကူပြီးတော့ကျွန်တော်တိုက်ပေးနေပါတယ်ကျွန်တော်တို့ဘက်ကကျက်တဲ့နဲ့စစ်ကြောင်းရဲဘော်လေးကြီးလည်းချာရှုံးမှုတွေကျွန်တော်ရှိပါတယ်သူတို့ရဲ့ Facebook page မှာသွားပြီးတော့ကြည့်ပါအဲ့တော့ကျွန်တော်အဓိကပြောချင်တာကျွန်တော်မနေ့ကတင်ထားတဲ့အတိုင်းပဲကျွန်တော်တို့ရဲဘော်လေးတွေအတွက်စေဝါးတွေကျွန်တော်တို့ဒီရဲဘော်လေးတွေအတွက်အသုံးဆောင်တွေကျွန်တော်အရေးတကြီးလိုအပ်နေတဲ့အတွက်ကြောင့်ကျွန်တော်မောင်မားတွေကျွန်တော်ဒီနေ့ဗီဒီယိုဖိုင်အောက်မှာသူတို့ရဲ့ကျွန်တော်တို့ Facebook page ကိုဆက်သွယ်လို့ရမယ့် link တွေရော Facebook မသုံးတဲ့မောင်မားတွေကျွန်တော်တို့ signal တွေကျွန်တော် Telegram channel တွေရောကျွန်တော်တို့ WhatsApp တွေကိုကျွန်တော်ချပေးထားပါတယ်အဲ့တော့ကျွန်တော်မောင်မားတွေလိုက်တော်လေးတွေကျွန်တော်ချက်တဲ့နဲ့စစ်ကြောင်းတွေတွားရောက်ပြီးတော့ကိုဝေးပေါုံတွေကျွန်တော်ပြောချင်တယ်မနေ့ကလည်းတချို့မောင်နှမတွေတွားရောက်ပြီးတော့လှူဒါန်းတဲ့အတွက်ကြောင့်အလှငွေတွေရရှိပါတယ်ဆိုကျွန်တော်ကိုလည်းချက်တဲ့နဲ့စစ်ကြောင်းတာဝန်ရှိသူတွေကပြန်ပြီးတော့ဖြေထားဆိုကျွန်တော်မောင်နှမတွေကျွန်တော်ဒီတစ်ခါတော့အကူအညီလေးတောင်းချင်ပါတော့ဘာလို့ဆိုတချို့တော်လိုင်းတက်ဖွဲ့ Facebook page တွေကလူတင်နေပါတယ်သူတို့ဘက်ကအကူအညီတစ်ခုလိုအပ်ပြီးတင်လိုက်ပြီးဆိုရင်ကြည့်မယ်လို့ကျွန်တော်မရှိတဲ့အတွက်ကြောင့် share မယ်လို့နေတဲ့အတွက်ကြောင့်အလှငွေတွေမရရှိတယ်ရှိတယ်ပေါ့နော်အခုဒီချက်တဲ့နဲ့စစ်ကြောင်းတော်လေးကိုကျွန်တော်စေဝါးတွေရဲဘော်တွေလိုအပ်နေတဲ့ဟာလေးတွေရှိတာကြောင့်သူတို့ဘက်ကရှေ့တန်းရဲဘော်တွေဆက်သွယ်ဖို့အတွက် Starling ဆိုတဲ့ဟာလေးသူတို့ဘက်ကဝယ်ချင်နေဆိုပြီးတော့ကျွန်တော်မောင်နှမတွေတွားရောက်ပြီးတော့နိုင်တလောင်လေးတွေကူပေးကြပါတော့ကျွန်တော်ပြောရင်တော့အာကြိုက်တုံကျွန်တော်စခန်းလေးတိုက်ပွဲမနေ့ကကျွန်တော် view မှုနဲ့အယောက်60ကျွန်တော်လက်နက်ချအညံ့ခံတဲ့ view file လို့ကျွန်တော်ထပ်ပြီးတော့တင်ပေးထားပါတယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာနောက်ထပ် view ပါအတိတ်ကိုထပ်ပြီးတော့ထွက်ပေါ်လာပါတယ်ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာကဲပုံမှန်ကြည့်နော်ဒါနဲလာကိုအကုန်လုံးဒီလောက်66ယောက် view မှုပါဝင်နော်အကုန်လုံးတချမ်းသာရတယ်အေးရကြောင်းလုံးမှာနော်ဟုတ်မှာအကုန်လုံးအေးရကြောင်းပဲ
ဟုံးမာဒီရှစ်မျက်မှန်နေကောကျွန်တော်ဘက်ကလာပြောင်းမှုလည်းမဖြစ်ဟုတ်တယ်အဲ့ကောင်ပြောင်းမှုဖြစ်တော့မျက်မှန်နေပြောင်းပါနော်အဲ့တော့ကျွန်တော်ကမနေ့ကကျွန်တော်ရဲ့ကိုမအောင်မှာဟိုဘက်ရွက်ကအောက်တန်းစားဘောမတွေဖိပိတ်ကြီးလို့မနေ့ကညလည်းကျွန်တော်ဒီလိုမျိုးစခန်းသိမ်းနေဗီဒီယိုဖိုင်ကိုတောက်လျှောက်ကျွန်တော်တင်ပေးထားပါတယ်ဗီဒီယိုဖိုင်7 minutes အလောက်ရှိပါတယ်အဲ့တော့ကျွန်တော်နောက်မှာဗီဒီယိုဖိုင်ကိုကျွန်တော်မဖြတ်ဖက်နဲ့ဇက်တိုက်ကျွန်တော်ကြည့်လိုက်တော့တချို့မောင်တို့မတွေထင်တာအကုန်လုံးကအလံပြူထောင်ပြီးတော့လက်နဲ့ချလို့ထင်တာဒါပေမဲ့ကျွန်တော်မနေ့ကတင်ပေးတဲ့ဗီဒီယိုဖိုင်3ပုဒ်ထဲမှာပထမဆုံးတစ်ပုဒ်ပဲအလံပြူထောင်ပြီးတော့လက်နဲ့ချတာ66ပဲရှိပါတယ်ဒုတိယဗီဒီယိုဖိုင်တစ်ပုဒ်ကကျွန်တော်တို့မနေ့ကမှမနေ့ကညမှာကျွန်တော်လည်းဒီကိစ္စကိုသိတယ်ဆိုတော့ကကယန်းပြည်နယ်မှာမနေ့ကမြန်မာစစ်တပ်ဘက်ကစစ်သားများလက်နက်နဲ့လူပေါင်း70ဦးအဖမ်းခံပြီးတော့ဖမ်းဆီးခံရတဲ့စစ်သားတွေကိုမင်းမြန်းကြည့်ရတဲ့ထမင်းမစားရတာ10ရက်ရှိပြီဖြစ်ပြီးတော့ကျွန်တော်ရေမတော့ကတာ3ရက်ရှိပြီလို့သိရပါတယ်ဆိုတော့သူတို့ကတချို့မောင်တော်တွေကကျွန်တော်မနေ့ညဇက်တိုက်တင်ပေးလိုက်တော့အကုန်လုံးကအလင်းဝင်လာတယ်မဟုတ်ဒါကတော့ကျွန်တော်အလင်းဝင်လာမဟုတ်ပါဘူးဒီ70ဦးကတော့ဖမ်းဆီးခံရတာဖြစ်တယ်ဆိုတော့ကျွန်တော်နောက်မှာဗီဒီယိုဖိုင်လေးကိုကျွန်တော်ထပ်ပြီးတော့ပြန်ပြောင်းပြီးကြည့်လိုက်အောင်ဗျာနော်တမင်းနေခွဲဆက်တော့ခလေးပါပါအမကြီးတော့တာစတဲ့ဦးအဖမ်းခံရတဲ့ဗီဒီယိုပါတော့လက်နဲ့ချအញ្ញခံရတာဟုတ်ပြီ။ကဲအမကြီးဦးပြန်နော်တက်နေတယ်ကြီးပြီ။အပြင်မစားတော့သူကချိနေတယ်။အမကြီးတော့လမ်းတော့မရှောင်းနဲ့ဘူး။အာဒီဖာရနေဒီမဲမင်းနဲ့တဲ့။ကဲမင်းရဲ့တိုင်းပဲနော်။ဒီလိုခပွားရကအောက်တန်းစားဘောမတွေဖိပိတ်ရင်းပါဆိုနော်။အဲ့တော့နာစတဲ့ရောမကားတော့ဟိုမှာဟိုဟိုဟိုဘာလို့ချိနေလဲဘယ်လိုဘယ်လိုဟဲ့ဘယ်လိုဟဲ့ကောင်းတယ်ဗျာဟဲ့ခင်ဗျားလည်းခင်းဆိုင်ရမစားဘူးပိုးဆိုးလို့တော့ခန္ဓာကိုယ်လမ်းတော့ပေါင်းမရှောင်းတော့ဘာကြည့်ဘာကြည့်နေလဲတော့ရတယ်ဗျာတော့ရတယ်ရတယ်ခန္ဓာကိုယ်ကောင်းတယ်ဟိုမှာနော်အဲ့တော့ဒါလေးကတော့ကျွန်တော်ပြန်ပြီးတော့တင်ပေးတာပါနော်မနေ့ရက်ကျွန်တော်ကိုယ်တိုင်ကိုတင်နေရမရှင်းမရှင်းဖြစ်သွားတာပါနော်ကျွန်တော်ကအလံမြူထောင်ပြီးလည်းနဲ့ချရဆိုခေါင်းစီပေးတာတော့အကုန်လုံးကအလံမြူထောင်လည်းနဲ့ချရတယ်မလို့ဒီအိုးစုကတော့ကျွန်တော်ရှင်းမှပြောခဲ့တဲ့အတိုင်းပဲသမင်းဆယ်ရမစားပြီးတော့ရေ3ရမတော့ကတော့အင်အားချိနေပြီးတော့စက်တူဖမ်းဆီးခံရတဲ့ဗီဒီယိုပိုင်းဖြစ်တယ်ဆိုတော့မင်းတို့ကောင်ကြီးလည်းငါတို့လည်းပြောရတာတော်တော်လေးကိုမောလာပြီးစောစီးအမြင်မှန်ရပြီးတော့အလံပြေတော်လည်းနဲ့ချတာမင်းတို့တွေအသက်ချမ်းသာရမယ်သမင်းဝါလည်းစားမယ်ဆိုရှင်းမှလည်းငါတို့ဗီဒီယိုပိုင်းလုံခဲ့တဲ့တင်းနည်းကကျွန်တော်တင်ပေးခဲ့ပါတယ်အဲ့တော့ကျွန်တော်နောက်မှာဗီဒီယိုပိုင်းအရှိလေး5 minutes လောက်လေးရှိပါတယ်ကျွန်တော်ဘက်ကရဲဘော်တွေဘလောက်ထိတော့ချစ်ဖို့ကောင်းလေးဆိုရင်ကျွန်တော်တို့ low speaker ကြီးနဲ့ဖိုးဘက်ဖွဲကိုလှမ်းအောင်ပြီးတော့အကိုကြီးတို့လည်းနဲ့ချပါကျွန်တော်တို့နဲ့ပူပေါင်းပါအရက်သူတောက်ကြမယ်ဆိုကျွန်တော်နောက်မှာဗီဒီယိုဖိုင်လေး5 minutes လောက်ရှိပါကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာ။ရာဘုရားဖြစ်သွား။ဟိုကကိုကြီးလေ။ကဲကြည့်ဦးနော်။ဟုတ်ကဲ့။ဟိုကကိုကြီးလေ။ကဲကြည့်ဦးဘလောက်ဒီအောင်ချစ်ဖို့ကောင်းလဲ။ဟိုကကအကိုကြီးလေ။ကျွန်တော်နဲ့ပူပေါင်းပါလို့နော်။အားလုံးဘက်ကရဲဘော်တွေတအားကိုချစ်ဖို့ကောင်းလဲကြည့်ဦးဗျာနော်။ကြားလားလို့။လောစပီကာကြီးနဲ့အော်ရတာ။ကဲကြည့်အောင်ပြနော်ဟိုကကိုကြီးလေကျွန်တော်တို့လည်းပူပေါင်းပါလို့ဝေးစီအရက်တူတူတောင်းမယ်လို့ကဲကြားတယ်နော်မင်းတို့စစ်ခွေးရင်နော်ငါတို့ဘက်ကဘယ်လောက်ကျင်တာလဲဆိုတော့နော်အရက်တူတောင်းမယ်ရှင်းပတ်ပြပါလေလို့ရှင်းပတ်ပြပါလားကြည့်အောင်အမီးကကြက်သားဟာအမီးကကြက်သားလို့ကိုကြီးကိုကြီးမာကြီးအေးအေးဒီကိုလေတူတူရပါမယ်လို့ကြည့်အောင်ဗျာနော်ဘယ်လောက်ဒီချစ်ဖို့ကောင်းလဲပူပေါင်းပါလို့ဒုံးလာပြီဒုံးလာတယ်နော်လို့ဒုံးလာတယ်နော်ဒါတော့ပဲဆက်သွေးညောင်းနေမှာဆင်းတယ်နော်၆လည်းပြော၆လည်းပြောရတယ်ဒီကိုလေရတူတူတောက်ဖို့အချိန်ကြံသေးတယ်ကိုကြီးကြားကိုကြီးใช่တခုခုပြန်ပြောလေကွာတဲ့ဟောမင်းမဆက်သေးမြန်တော့ကနေမြန်မြန်ထားတဲ့အေးဒုံးကြီးကဆောင်းတော့တော့ချမယ်ဟောတော့ချပါနော်အေးဆက်သေးမြန်တော့ပါနေလို့ညောင်းတူလို့ပြီးပြီလားညောင်းတူလို့ပြီးပြီလားလို့ညောင်းတူလို့ပြီးပြီလားဒုံးကြီးကတူတူည
င်းထူးကြမယ်လို့ဟင်းမြဲသားလေးညောင်းသားတွင်တော့မလိုက်ဘူးနော်ဘုံချပြီးတော့သူရဲ့ဒီဥဆိုင်ရောကဲကြည့်ဦးဗျာနော်ဘယ်လောက်ညောင်းချုပ်ဖို့ကောင်းလဲကြည့်ဦးဘုံမှာဘုန်းကြီးကဲပြောနေရလားလို့ဘုဘကစကူရတဲ့ဒါညားလိုက်မှာမဟုတ်ဘူးနော်ချားလိုက်ပြီချားလိုက်ပြီညိုက်ဒီသားဒီသားတနာပါတယ်6လေးပြော6လေးပြောကွဲ့ကွဲ့အော်မျိုးလေးပြန်ကွဲ့ကွဲ့အတန်ကြိုင်းအော်ထိသွားပြီလားဟေးပြီးတော့ထွက်ကြဟုတ်တယ်ဒီတိုင်းဒီတိုင်းမကွဲ့ဘူးအဲ့ဒါကြညှုပ်တွေ့ရတယ်ဘိုးကြီးကတော်တော်ကြီးကျောင်းထဲရတာကြီးပါပြေကြည့်ဦးဘီယူလဲစိုက်ပါအောင်လော်ကြီးကိုဟိုကလမ်းထုလိုက်လို့မကွဲ့ဘူးရဒီမျိုးမကြတယ်။ဒါကနေလော်ကြီးကိုပိတ်လာတယ်ကြည့်ဦးမှာ။အဲ့ဒါမကြတယ်။အဲ့ဒါမှာအေးဆိုတော့ဒီလောကအဲ့မျိုးတွေမေးလိုက်အောင်တင်းနေပါလေ။ဟုတ်အဲ့ဒါခြေနေကောင်းလားကိုကြီး။ကြားတယ်။နော်ဒရုန်းနဲ့လန့်ထုပြီးတော့ခြေနေကောင်းလားလေကြည့်ဦး။ဟုတ်ပြီနော်။ဒီကိုအေးသေးစကားပြန်ပြောမယ်။ကျွန်တော်စောင်းပေါင်းတွေမှိုက်တွေတောင်းလိုက်မပြောပါနဲ့။ကိုကြီး။နော်အရင်ကချစ်ဖို့ပေါ့လေကြည့်ဦး။ရတဲ့ချင်းတို့ဆိုကြမယ်အချင်းတို့ဆိုကြမယ်လို့တဘောတော့ဆိုပြလိုက်တဘောတော့ဆိုပြလိုက်ဟယ်လိုအပါကိုကိုကြီးဟယ်လိုအပါကိုကိုကြီးဟုတ်တယ်ဟုတ်ကိုင်းနေပါလေဟိုတချင်းနေမောင်းတော့ကြောပွေးလေးပြင်ပေးမယ်မောင်းတော့ကြောပွေးလေးပြင်ပေးမယ်ဘေးနားလူရည်နေရတယ်ကြည့်ဦးအေးယူဆိုင်ဦးဟာမပြည့်နေလေကွာညီကိုလေးလေကွာယူဆိုင်ပါအောင်ဟာဟောလိုကြီးကိုလမ်းထုတ်လို့အော်မုံပြောနေတာလို့မပြစ်ချင်လို့ကဲကြည့်ဦးဗျာနော်ဟိုမှာတနမဲ့နားရင်တော့မပြစ်ချင်လို့ချော့လေပြောတာ6ပြောရတယ်နော်တမျိုးဝင်းချုံပြောနေတာဟေးဟုတ်ကြီးကိုအေးစေးနေအောင်လို့အပူပေါင်းပါဟာတုံကြီးကိုအေးစေးနေအောင်ဟိုရင်ကြီးလည်းပြောပါအေးကဲလက်လေးပဲတောင်းမယ်လို့အတူတူလက်လေးကိုပါပြောရတယ်မသိဘူးလားအမေယူရမယ်ရမှာအမေယူရခွေးချီခွေးချီတောင်းမယ်ဘီယူပြောနော်ဘီဘီယူတောင်းမယ်လို့ရတဲ့ဘီယူပဲတနိုင်လားတော်လေဘီယူပဲတနိုင်လားလို့ကိုကြီးလိုတော့လာသားမရဘူးလို့ကိုကြီးလိုလာသားမရဟုတ်တယ်လားလို့ကဲကြည့်အောင်ပြာနော်ไอ้เที่ยวบ่กองลุกดิหมอกตะจ้วยบุ้ยนี่เปลี่ยนไปแล้วลุกไหลนอกกว่าเนี่ยซิโดดแท้ทีนี้ล่ะတော့ดิลุกดิญมตัตติกบาอติยองอารุตัยยันนี่ซ่าเนี่ยซ่าเม้งโอ้ตูชิงาเลยเกเบ้ซ่าเอทะชินตุตุโซจาเว้ยลุกเอตูชิงาเลยตะเกเบ้ซ่าจาจินเลยအမသတိကပါပြန်ရတို့တိုက်ကြမယ်ဟေးကိုကြီးကြည့်ဦးဗျာနော်အလောက်ကြီးချစ်ဖို့ပေါ့ကိုကြီးကြည့်ဦးဗျာကြည့်ဦးဗျာနော်ကိုကြီးကြားလာလို့နဲ့တချင်သူများလိုက်ဆိုကန်ဒီမှာရလိုက်တာသူရှင်ကလေးတကယ်ပါဆုံးပြရင်ကြည့်ဦးဗျာအမသတိကပါပြန်ရတို့တိုက်ကြမယ်ဟေးအဲ့လားရတယ်နော်အဲ့လားပြရတယ်အေးမေစပါကဲနော်ကျွန်တော်မောင်နှမကြီးလည်းဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့တော်တော်လေးကိုစိတ်ကျဉ်းတဲ့မှုရလိမ့်မယ်လို့ကျွန်တော်တို့ကျွန်တော်မနေ့ကညတွေဟာအခောက်ဟောကကျွန်တော်ပြန်ကြည့်ပြီနော်အခောက်ဟောကကျွန်တော်တို့အရန်ကိုပြီးပြီးဖြစ်ကြတယ်ကျွန်တော်တို့ဘက်ကညီကိုသူပြောရတဲ့စကားလေးကိုကျွန်တော်စိတ်ထောက်မကောင်းအကိုကြီးလိုမျိုးကျွန်တော်တို့ကလာစားကြတာမဟုတ်ပါဘူးကျွန်တော်လည်းတက်နိုင်တာဘီကြီးပဲတက်နိုင်တယ်အကိုကြီးလည်းလက်နဲ့ချပါရက်သူတောက်ကြမယ်ဆိုတချင်းလေးတော့ဆိုးပြသေးတယ်ဆိုတော့ကကျွန်တော်ဘက်ကပီရီညီကိုလေးရဲပေါက်လေးအရန်ကိုကျွန်တော်ချုပ်ဖို့ကောင်းပါတယ်။ဒါပေမဲ့မင်းတို့ဘက်ကလက်နဲ့ချပြီးတော့အလံပြေထောင်ပြီးအေးစီလက်နဲ့ချမေးဆိုကျွန်တော်တို့ညီကိုလိုမျိုးပဲအရက်တူတောက်ဖို့လည်းငါတို့ဘက်ကဝင်မလဲဘူးဆိုတော့ကျွန်တော်နောက်မှနောက်ဆုံးဘေးနဲ့ကျွန်တော်10မိနစ်စာလောက်ပဲရှိပါတယ်။ကိုကြီးပိုင်းတွေမှာကျွန်တော်တော်တော်လေးကိုရက်ကွက်အုပ်ချုပ်မှုတွေစစ်မှုမထမ်းမနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လက်စားတဲ့ကိစ္စနဲ့ပတ်သက်ပြီးနောက်မှကြော်မျိုးမျိုးကိုယ်တိုင်ပြောပြထားပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်အောင်ဗျာ။ထောက်လန်းစုံစမ်းပြီးတော့အဲ့လူတွေရဲ့မတရားမှုတွေအဲ့လူတွေအဂရီမှုတွေပေါ်ထုတ်ပြီးထောင်ထဲထည့်တည်တယ်။ထောင်ထဲကိုထည့်ပါ။ဒါဆိုအဲ့လိုမှမထည့်ရင်ခင်ဗျာဒီလူတွေဟိုအဂရိမှုတွေအများကြီးဖြစ်နေတယ်။အခုလူမှုအတိုင်းအတာဖြစ်နေတဲ့တရင်တွေကပေါ်လို့ရနေတဲ့တရင်တွေကတခုရှိတယ်။အဲ့ဒီတရင်ကလည်းရိုးလေးပဲ
ပတ်စံတောင်းနေဆိုတဲ့ကိစ္စတင်းချက်ပြီးရင်သူ့ရလူကိုဖမ်းဆွဲခေါ်ပြီးတော့ကိုလက်မထိုးပြီးတော့အတင်းစင်းပို့တယ်ဆိုတဲ့ကိစ္စငါအများငါလက်စစ်မှုထမ်းပါသွားပြီလို့ဆိုအဲ့စီးရေးဖြစ်မယ်တဲ့ငါစစ်မှုထမ်းပါသွားပြီလန့်နေပြီလန့်တဲ့ခါကျတော့အုပ်ချုပ်ရေးမှုကိုကတ်ပြီးတော့ရှင်အုပ်ကြီးဒီကျွန်တော်တော့မပါချင်ဘူးတော့ကျွန်တော်တို့အဲ့လိုဝါလို့ပြင်လို့ဆိုပတ်စံအာတကယ်လုံးနေတာအုပ်ချုပ်မှုကြတော့လည်းရရင်ထည့်လိုက်ပါမယ်ထည့်လိုက်ပြီးတော့အေးငါမပေါအောင်လုပ်ကြည့်ပြီးမယ်ငါလုပ်မယ်ပါတော့ငါဆိုပြီးတော့အဲ့လိုလုပ်တဲ့အုပ်ချုပ်မှုကတတ်တခုပေါ်လာတယ်တစုပေါ်လာတယ်တခါစက်မှုစုံတွေအလုပ်ရုံတွေကိုလှမ်းပြီးတော့အာကျွန်တော်တို့လုပ်ရတာကလူတစ်ထောင်ရှိတာလူငါးရှိတာစက်မှုစုံတွေကလူတယောက်မှအလုပ်စက်မှုထမ်းတွေမှာမပါတော့ကျွန်တော်လုပ်ပေးလို့ရတယ်ဒါပေမဲ့သိန်းတစ်ထောင်ပေးလို့ထောက်ငါပေးလို့အဲ့လိုသွားညစ်မဲ့ဖွဲ့လေပေါ်လာတယ်ကဲကြည့်အောင်နော်အဲ့တော့ဒီကိစ္စလေးကတော်တော်လေးကိုကျွန်တော်ရန်ကုန်မှာဆိုရင်ကိုတော်တော်လေးကိုဖြစ်နေရရက်ကွက်အုပ်ချုပ်မှုတွေကတချို့ပတ်စံရှိတဲ့လူတွေကကျွန်တော်သားသမီးရတော့ကိုကြီးယောဂလေးရှိလို့ဘာညာဆိုပတ်စံအောင်ကျွန်တော်သိရမှာအုပ်ချုပ်ရေးမှုကို30-30ပေးပြီးတော့တော်တော်သားသမီးတွေလွတ်အောင်လုပ်တဲ့ကိစ္စတွေကျွန်တော်တော်တော်လေးကိုရက်ပိုက်တွေဘောပေါလာတယ်နော်အဲ့တော့ကျွန်တော်ညီကိုလေးဆုံးဖြတ်ချက်မှန်ကန်ဖို့လို့လိုပါလို့ကျွန်တော်ဒီနေ့လေးပြောချင်ပါတယ်တကယ်လို့မဖြစ်မနေပေါ်တာဆွဲပြီးတော့စစ်မှုထမ်းရမေးဆိုတော့ကျွန်တော်တို့အချမ်းဖက်စီကွေးတယ်လို့ကျွန်တော်မောင်တို့မှလေးသွားမနေပါနဲ့ကျွန်တော်တို့PDN ညီကိုတွေတော်လိုင်းရင်ကျွန်တော်တို့အဖွဲ့တွေရှိသွားဖို့လို့ကျွန်တော်ဒီနေ့လေးပြောချင်တယ်သွားဖို့လမ်းစဉ်ဖြစ်ကျွန်တော်တို့ထုတ်ပေးပါမယ်ကျွန်တော်တို့ Facebook Messenger အပြင် Telegram အပြင်ကျွန်တော်တို့ဆက်သွယ်ပြီးတော့အထောက်အထားမှန်ကန်နေဆိုကျွန်တော်ညီကိုတွေတကယ်လို့စီကွေးတက်တို့ကျွန်တော်တို့သွားမနေပါနဲ့တော်လိုင်းရင်ညီကိုတွေသွားဖို့လမ်းစဉ်ကျွန်တော်ဘက်ကထုတ်ပေးမယ်လို့ကျွန်တော်ဒီနေ့လေးပြောနေတယ်ကျွန်တော်ဒီနေ့မနက်ပိုင်းလေးကတော့ဒီကိစ္စလေးနဲ့ပဲအဆုံးသတ်ထားဆိုကျွန်တော်မောင်မားရေးလဲစိတ်ကျဉ်းတတ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်မောင်မားလေးကျွန်တော်ပြောနေကြတိုင်းပဲကျွန်တော်တို့ PRF မှာကျွန်တော်တို့ match လာအတွက်ကိုထပ်ပို့သားရအောင်နဲ့ကျွန်တော်ပေါအောင်မေးပေါအောင်လို့ကျွန်တော်ပြောချင်တယ်ကျွန်တော်ဘေးနားမှာလည်းချပေးထားတယ် PRF က Facebook Messenger မှာဖြစ်ဖြစ် Telegram Channel မှာဖြစ်ကျွန်တော်တို့သွားရောက်ပြီးတော့ထပ်ပို့သားရအောင်နဲ့ပေါအောင်မေးပေါအောင်လို့ပြောနေကျွန်တော်ကတော့ညနေကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးတစ်ပုဒ်နဲ့ပြန်လာခဲ့ပါအောင်မယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကလုံးစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ